ပါလုံးပဲမင်္ဂလာပါဗျာနော်ကျွန်တော်ကတော့ဆရာဟိမဝင်တာပါကျွန်တော်ရဲ့ဆရာဟိမဝင်တာဘေးရင်ရေတွေကပေကနေပြီးတော့ခုနှစ်ရက်သားသမီးတွေကိုအခုလိုတနင်္ဂနွေနေ့တိုင်းလိုက်တွင်ပြီးတော့တပတ်တော်မှမိမိတို့တွေ့ကြုံမဲ့ကံကြမ္မာတွေဆောင်းရဆောင်းရတွေကိုဟောကြားဟောပြောပြပေးတဲ့အာဂျနာတေတော်ဟောဆန်းဆိုတဲ့အစီအစဉ်ကိုတွင်ပေးနေတာဖြစ်ပါတယ်နော်ပါလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့တဲတော်ဘီရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နှစ်ပြီးအားပေးသွားကြပါလိုင်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ကြည့်ရှုသူချစ်ပလန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးဟိမဝန္တာရဲ့အကြံစာတဲတော်ဘီရင်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာဦးကျော်မင်္ဂလာပါဗျာအခုဒီတစ်ပတ်ကမနေ့ပြန်တနင်္လာနေ့4ရက်6လ2023ကနေလာမဲ့တနင်္ဂနွေနေ့10ရက်6လ2023ထိတပတ်တာကာလမှာ9ရက်တောင်မြတ်တွေ့ကြုံမဲ့ကံကြမ္မာတွေကိုဟောကြားပြတ်တာပြီးပြောပြပေးမှာအရင်ဦးဆုံးဒီအကြံတဲတော်ဟောဆန်းမဟောခင်လိုင်းပေါ်မှာအခုလူလဲတနေ့လေးစုံနေတဲ့လောက်စုံအောင်လို့ခဏစောင့်နေတဲ့အချိန်မှာဒီတိုင်းစောင့်လာမျိုးမဟုတ်ပဲနဲ့ငွေဝင်ရှင်ဤရက်စင်ဆိုတဲ့နီလန်အဲ့ဒီနီလန်ကိုအရင်ဦးဆုံးပြောပြပေးမယ်နော်ခဏလေးလူလေးနဲ့နေဆုံးအောင်ဆောင်းလိုက်အောင်ပဲနေမင်းသမီးမင်္ဂလာပါဗျာနော်တော့လိုင်းပေါ်လည်းလူဆုံးနေတော့ဆုံးပြီဆိုတော့ငွေဝင်ရှင်ဤတက်စင်ဆိုတဲ့နီလန်အဲ့ဒီနီလန်ကိုအရင်ဆုံးပြပြပေးမယ်ဒီနီလန်ကမနေ့ပြန်တနင်္လာကနေလာမဲ့တနင်္ဂနွေနေ့ထိတပတ်တာကာလထဲမှာငွေကြေးကန်ကောင်းဖို့လက်ရှင်ဖို့ငွေဝင်ဖို့ငွေအတွက်တောကရောက်နေရင်လည်းအဲ့ဒီတောကတွေငိမ့်ဖို့အတွက်ပြုလုပ်ရမယ်နီလန်ပြုလုပ်ရမှာကတနင်္ဂနွေကနေအရင်ဆုံးစပြပြပေးမယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်မိမိတို့အနေနဲ့ကိုယ့်ရဲ့အိမ်နောက်ဖေးဘက်ကိုတန်ရှင်းရေးပြုလုပ်ပေးဒါမှမဟုတ်ရင်လမ်းပေါ်မှာတောင်းရနေတဲ့သူတဦးကိုငွေကြေးဒါနပြုပေး။လမ်းပေါ်မှာတောင်းရနေတဲ့သူတဦးကိုငွေကြေးဒါနပြုတာလုပ်ရင်လုပ်။ဒါမှမဟုတ်ရင်လည်းကိုယ့်ရဲ့အိမ်နောက်ဖေးလိုနေရာမျိုးကိုတန်ရှင်းရင်ပြုလုပ်ပေး။အဲ့ဒီနှမျိုးတွေတမျိုးကိုပြုလုပ်ရတယ်။အဲ့ဒီတမျိုးကိုပြုလုပ်ပြီးတော့မိမိအနေနဲ့ဒီတစ်ပတ်တာကာလတွေမှာငွေကြေးကန်ကောင်းဖို့ဆိုပြီးတော့စုပေါင်းပေး။ငါရဲ့နှစ်သမီးတဲ့မင်္ဂလာပါဆရာတဲ့ထမင်းစားရင်ကြည့်နေတာလေ။ဟုတ်တယ်ဗျာနော်။ဒီရှင်ထမင်းစားချင်ကြည့်နေတယ်။အဲ့တော့တင်းလာ။တင်းလာသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလတွေမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်ကိုယ့်ရဲ့ခေါင်းအုပ်စုတွေကိုရှော့ဖို့ပေးရမယ်။ဒါမှမဟုတ်ရင်လည်းခေါင်းအုပ်တွေကိုနေလန်းပေးရမယ်။ခေါင်းအုပ်တွေနေလန်းတာလို့ခေါင်းစိုးလျှော့ဖွတ်တာလို့အဲ့တမျိုးမျိုးကိုပြုလုပ်ပေးရမယ်။ဒါကတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့အတွက်ပြုလုပ်ရမယ်နေလန်းအင်္ဂါသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလတွေမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်အသက်ရွယ်ကြီးတဲ့သူဆိုတာကအသက်60နဲ့အထက်ကိုပြောတာနော်။အသက်60နဲ့အထက်အသက်ရွယ်ကြီးတဲ့သူတဦးကိုမိမိအနေနဲ့ဆေးဝါးတမျိုးမျိုးလှူဒါန်းဒါနပြုပေး။ဆေးဝါးတမျိုးမျိုးကိုလှူဒါန်းဒါနပြုပြီးတော့မိမိအနေနဲ့ဒီဘက်တာကာလာထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုပြီးတော့ဆုတောင်းပေးဒါကအင်္ဂါတွေအတွက်ဘိုလ်တော်ဦးသားသမီးဘိုလ်တော်ဦးသားသမီးတွေအနေနဲ့ကဒီဘက်တာကာလာထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်ကို့အိမ်ရဲ့အရှိမျက်နှာစာကိုစားရည်ပတ်ဖြန်းပေးရမယ်စားရည်ပတ်ဖြန်းနေဆိုတာကရေနွေးဆိုတာအဓိကရေချက်အေးလေးနော်အရင်ကြီးပူတဲ့အဆင်မဟုတ်တော့ဘူးရေချက်အေးလေးအဲ့ဒီရေနွေးတဲ့ကိုစားလေးနဲ့နက်လေးထည့်ပြီးတော့ဖြော်ပြီးတော့အဲ့ဒီစားရည်ကိုကို့ရဲ့မျက်နှာစာတွေကိုပတ်ဖြန်းပေးဒါကဘိုလ်တော်ဦးသားသမီးတွေအနေနဲ့ကိုအိမ်မျက်နှာစာကိုစားရည်ပတ်ဖြန်းပေးရမယ်ကြာသာပရိသသမီးကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်ကာလတည်းမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်ကိုယ့်ရဲ့အိမ်ဖေးရမှာဂန်းကိုညွန့်ဖေးရလုပ်ရမယ်အရေးတော့မလို့နှစ်ညွန့်နေသုံးညွန့်နေလေးညွန့်နေမလို့ကိုလူနိုင်ပြောက်လုပ်လို့ရတယ်အဆင်ပြေတယ်လို့လုပ်လို့ရတယ်ဂန်းကိုညွန့်ကိုအိမ်ဖေးရမှာလှူဒန်းပြီးတော့မိမိအနေနဲ့ငွေဝင်ဖို့လက်ရှင်ဖို့ငွေကြေးကန်ကောင်းဖို့ဆိုပြီးတော့ဆူတောင်းပြီးလှူဒန်းပေးဒါကကြာသာပရိတွေအတွက်တောက်ကြသသမီးတွေအတွက်ကဒီတစ်ပတ်ကာလတည်းမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်ပြုလုပ်ရမှာကခမင်းကိုခမင်းပူပူလေးကိုစီစမ်းစားဖြူအချို့မို့မထက်ရဘူးခမင်းပူပူကိုစီစမ်းမယ်စားဖြူမယ်အဲ့ဒီဟာကိုဖះကိုစွန့်တော့လှူပေးရမယ်ဖះကိုစွန့်တော့လှူတဲ့အခါမှာခမင်းပူပူကိုစီစမ်းစားဖြူပြီးတော့ဖះကိုစွန့်တော့လှူပေးဒါကတောက်ကြသားသမီးတွေအနေနဲ့အဲ့ဒီလိုပြုလုပ်မယ်ဆိုရင်ငွေကြေးကန်ကောင်းပြီးတော့ငွေဝင်စီမှာဖြစ်တယ်တောက်ကြတဲ့အနေနဲ့စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်ဖြော်ရည်တမျိုးမျိုးလှူဒန်းပေးရမယ်ဖះကိုလှူလှူဖုံးရင်လှူလှူတိလိုက်ရင်လှူလှူအဆင်ပြေအောင်လှူလို့ရတယ်နော်ဖြော်ရည်တမျိုးမျိုးကိုစနေသားသမီးတွေအနေနဲ့ဖျားဖြစ်စေဖုံးကြီးတိလာရှင်ဖြစ်စေဖြော်ရည်တမျိုးမျိုးလှူဖြော်ရည်ရတဲ့ဘာဖြော်ရည်ပဲဖြစ်ဖြစ်ရတယ်နော်ဖြော်ရည်ဆိုရင်ရပြီအဲ့ဒီဖြော်ရည်တမျိုးမျိုးကိုလှူပြီးတော့မိမိရဲ့အနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုပြီးတော့တောင်းစုပြုပေးဒါကစနေတွေပြုလုပ်ရမှာအခုပြောပြသွားတဲ့နီလန်းတွေကဒီတစ်ပတ်ကာလထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်ဖို့အတွက်ပြုလုပ်ရမယ်ငွေဝင်ရင်ဤထက်စင်ဆိုတဲ့နီလန်းပဲဖြစ်ပါလေဗျာတော်စုမင်္ဂလာပါဗျာ
အေးအောင်မင်္ဂလာပါကြည်ပြဖြုတ်မင်္ဂလာပါယူရီးယားစာရင်းနဲ့နော်ဘာမှမတည်မင်္ဂလာပါဗျာဒဇင်ဒဇင်မင်္ဂလာပါကြည်ကြည်တန်းမင်္ဂလာပါလိုင်းပေါ်ကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတိုးချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါပြန်နှုတ်ဆက်ဖို့ကြံတော်ရည်ရှိနေနားလည်ပေးသေးချင်ပါလိမ့်ဗျာနော်ညံပူဇော်ကလေးပြောပြပါနိုဒီတစ်ခုတက်တယ်နော်ဒီမက်ဆန်ဂျာလာမည်ကြောက်စီမှာဗီရင်မင်းများကျင်လာတို့အစီရင်ပြုလုပ်ချင်တာတို့အတွက်ဒီနေရာကနေပြောပြပေးမယ်တီဗီသားမိတ်ဆွေတွေအရတီဗီသားမတီသေးတဲ့မိတ်ဆွေတွေအတွက်ထပ်ပြီးပြောပြပေးတာမိမိတို့အနေနဲ့တနစ်စာပေးနေမင်းမြန်ကျင်တာတွေအစီအရာတွေပြုလုပ်ကျင်တာတွေကိုယ်အနေနဲ့ personal တီးတန့်မိကုန်နေမိကျင်တာမျိုးတွေအတွက်ကျွန်တော်ရဲ့ဖုန်းနံပါတ် 3962633333 3ကြီးပဲ4လုံး133ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်ပြီးတော့မေးမြန်းနိုင်ပါလိမ့်မယ်နော် 2634 လုံး133အဲ့ဒီဖုန်းနံပါတ်ရဲ့ Viber Viber မှာလာရောက်ဆက်သွယ်ပြီးတော့မေးမြန်းစုံစမ်းနိုင်ပါလိမ့်နော်အဲ့ဒီဖုန်းတိုက်ရိုက်ဆက်သွယ်ပြီးတော့လည်းစုံစမ်းလို့ရတယ်နော်ဟောကန်လာမဲ့မိတ်ဆွေတွေအနေနဲ့ကတော့အဲ့ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မိမိတို့အနေနဲ့ဟောကန်လာဖို့အတွက်ကိုလှမ်းပြီးချိန်လို့ရတယ်ကျွန်တော်ဟောကန်ကတော့မှောက်ပြီးမြုပ်ပါနော်အရင်ကတော့သင်္ကန်းကျောင်းအခုကမှောက်ပြီးတော့ပြောင်းထားတယ်နော်ကလောက်ဒီမင်္ဂလာပါဗျာမမီလိုက်တော့တဲ့တနင်္ဂနွေဆိုရင်ရောတဲ့မမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကအခုငွေဝင်ရင်ဤသက်စင်ပေါ့နော်ဒီနေ့လည်းမမီလိုက်တဲ့မိတ်ဆွေတွေနားမထောင်လာရတဲ့မိတ်ဆွေတွေအနေနဲ့ကပြီးတော့မှကိုတိကျနေတဲ့နေရာလေးတွေရစ်ပြီးပြန်ကြည့်ပေးပါနော် live session လေးပြီးပြီးဆိုမှနည်းနည်းလေးပြန်ရစ်ပြီးကြည့်ပေးအခုကတော့ကျွန်တော်အနေနဲ့ပြန်ပြန်ပြီးတော့အဲ့ဒီဟာကိုပြန်ပြန်ပြောပြပေးဖို့အဆင်မပြေလို့နော်ဦးကျော်မင်းနာမည်ခေါ်ပေးပါတဲ့ကံကောင်းခြင်းလို့လေဟုတ်ကဲ့ပါဦးကျော်မင်းနော်ကံကောင်းပါလိမ့်ဗျာဒေါ်အေးအေးမြင့်မင်္ဂလာပါဗျာမဝင်းမင်္ဂလာပါတွေ့တဲ့မင်္ဂလာပါဗျာအဲ့တော့ live မှာလည်းလူစုံသင်းတဲ့လို့ဆုံပြီလို့ထင်တဲ့အတွက်တပတ်လာကာလ9တောင်းများဆောင်းရံရှောင်းရံတွေကိုဟောကြားပေးတဲ့အာဂျနာတဲတော်ဟောဆန်းအစီအစဉ်ကိုစတင်ပြီးဖြစ်ပါတယ်ဗျာဒါမေးတဲ့ time မှာကန့်ကောမရှိဘူးဆရာတဲ့ဘယ်လိုလုပ်ရမလဲအခုကနိုင်ငံရေးရောက်နေတဲ့သူမျိုးတွေမိမိတို့အနေနဲ့ပြုလုပ်ဖို့အဆင်မပြေဘူးပေါ့နော်အကြောင်းမင်းမနဲ့နိုင်ငံရေးချမှာပဲဖြစ်တခြားတနေရာပဲဖြစ်ဖြစ်အဲ့လိုမိတ်ဆွေတွေအနေနဲ့ကကိုယ့်ရဲ့ဆွေမျိုးသားချင်းတူဦးကိုအကူအညီတောင်းပြီးပြုလုပ်ခိုင်းပါနော်ရေတရာတွေကတော့ဘယ်ဟာမရရင်ဘယ်ဟာဆိုပြီးတော့ live ပြောင်းနေရင်ကျွန်တော်အဆင်ပြေမှာမဟုတ်ဘူးနော်ပြောပြဖို့ပါအားကြောင့်နော်ကိုယ်အဆင်မပြေဘူးဆိုရင်အဲ့လိုနိုင်ငံရေးသူတွေအနေနဲ့ကဗမာပြည်မှာရှိတဲ့ကိုယ့်ရဲ့မိသားစုတူဦးဝင်မိသားစုဝင်တူဦးကိုလှမ်းပြီးအကူအညီတောင်းပြီးလုပ်ခိုင်းနော်ကိုနေတောင်းမြတ်တွေအာဂျနာတဲတော်ဟောဆန်းစီစဉ်ကိုစတင်ပြီးဖြစ်ပါတယ်အခုဟောကြားပေးမာတွေကမနက်ဖြန်တနင်္လာနေ့၄ရက်နေ့ကနေပြီးတော့လာမယ့်တနင်္ဂနွေနေ့၁၀ရက်နေ့ထိဒီတစ်ပတ်တာကာလထဲမှာခொနေတောင်းမြတ်တွေ့ကြောင်းမဲ့ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်ဦးစောင်းအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးကြမှာတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကပုတ်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ဆုံးဖြတ်ရခက်တဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်ရတတ်တယ်ကိုအနေနဲ့ဒီအောင်လို့ရင်ကောင်းမလားဟိုအောင်လို့ရင်ကောင်းမလားအဲ့လိုဝေခွဲမရတဲ့အခြေအနေမျိုးတွေအလုတ်ကင်ဆိုလဲအဲ့ဒီအတိုင်းပဲအလုတ်ထဲမှာလဲဆုံးဖြတ်ရမယ့်အခြေအနေမျိုးတွေနဲ့ရင်ဆိုင်ရမယ်ကိုအနေနဲ့ဆုံးဖြတ်ရမှာတွေကလည်းမဖြစ်မနေဆုံးဖြတ်ရမယ့်အခြေအနေတွေကြော်သွားလို့မရဘူးဒါပေမဲ့အဲ့ဒီဆုံးဖြတ်ဖို့ကလည်းဆုံးဖြတ်ရခက်တဲ့အခြေအနေမှာရှိနေတာမျိုးအဲ့တော့ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့အဓိကကဆုံးဖြတ်ရခက်တဲ့အခြေအနေနဲ့ရင်ဆိုင်ရတတ်တယ်တဲတော့ကလမ်းညွှန်ထားတဲ့အရာကကိုအနေနဲ့လူကြီးမိဘတွေနဲ့တိုင်ပင်ပြီးကိုယ့်ထက်အသက်အရွယ်ကြီးတဲ့သူလူကြီးမိဘတွေသူတို့နဲ့တိုင်ပင်ပြီးတော့သူတို့ရဲ့အတွေ့အကြုံအမြင်တွေအဲ့ဒီဟာတွေကထည့်စဉ်းစားပြီးတော့ဆုံးဖြတ်ပါလို့တိုက်တွန်းထားတယ်။အဲ့ဒါဆိုရင်မိမိအနေနဲ့မှန်ကန်တဲ့လမ်းကြောင်းကိုဆုံးဖြတ်မိပါလိမ့်မယ်တဲ့။ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူထမ်းသားတွေလက်လို့သာတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကံနေရတဲ့လုပ်ငန်းကွင်းထဲမှာကိုယ့်ရဲ့ဆရာသမားအထက်လူကြီးကျမကြီးချူချတတ်တယ်။အဲ့ဒီကျမကြီးချူချခြင်းကိုအကြောင်းပြုပြီးတော့မိမိအနေနဲ့စိတ်တော့ကရောက်ရတတ်တယ်။ပြီးတော့အလုပ်ထဲမှာအဆင်မပြေမှုတွေလည်းပေါ်ပေါက်လာတတ်တယ်။ဒါကတနင်္ဂနွေသားသမီးတွေအနေနဲ့ကြုံရမယ့်ကိစ္စ။အခြေခံလက်လို့လက်စားတနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့မထင်မှတ်ထားပဲနဲ့ငွေရမယ့်ဟာထက်ငွေမရဘဲနဲ့လိုက်ပြီးလှုပ်ဆောင်ပေးနေရတဲ့အလုပ်ကြီးများပြနေတတ်တယ်။အဓိကကဘာကြီးနွားကြောင်းနေဆိုတဲ့ပမာစကားလိုမျိုးကိုကငွေမရတဲ့ကိစ္စတွေကိုလိုက်ပါပြီးလှုပ်ဆောင်ပေးနေရတာမျိုးဖြစ်နေတတ်တယ်။ပြီးတော့တနင်္ဂနွေသားသမီးကိုပိုင်လုပ်ငန်းလုပ်ကံနေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုပ်ငန်းခွင်ကဝင်ငွေရပ်တန့်နေလိမ့်မယ်။ပြောရတော့အောင်တိတိကျကျဝင်ငွေမျိုးမရှိဘဲနဲ့ကိုယ့်ဘက်ကကြီးပဲအိတ်ဆိုင်နေရတာမျိုးဖြစ်နေတတ်တယ်။ကိုယ့်ရဲ့လုပ်ငန်းပိုင်ဆိုင်ရာနဲ့ပတ်သက်ပြီးတော့ချက်မယ်လို့စဉ်းစားရတဲ့သူမျိုးတွေတော့ဒီတစ်ပတ်တာကာလထဲမှာမချက်သင့်ဘူး။ပြီးတော့ငွေကြီးကိုရင်းနှီးမြှုပ်နှံပြီးစွန်စားလောက်ကန်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြီးကန်တဲ့ပတ်သက်ရင်ရာဂိုင်လုံး60လောက်ထိပဲကောင်းတယ်။အဲ့ဒီအတွက်အရန်ကြီးစွန်စားလောက်ကန်လို့မတင်တဲ့ကာလလည်းဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာခေါင်းကိုက်တာခါနာတာအဲ့ဒီဝေဒနာလေးတွေကူးဆိုက်ပေးဖို့လိုအပ်ပါတယ်။ငွေရသူတနင်္ဂနွေသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ရှေ့ဘက်မှာပြောခဲ့သလိုဆုံးဖြတ်ရခဲ့တဲ့အခြေအနေတွေဒီချက်သူနဲ့ငါ80တွဲရမလား
လမ်းခွဲလိုက်ရမလားအဲ့ဒီလိုမျိုးဆုံးဖြတ်ခဲ့တဲ့အခြေအနေနဲ့ရှင်ဆိုင်ရတတ်ပါလေပြီးတော့အိမ်အောင်တဲ့တနင်္ဂနွေသားမီးတွေအနေနဲ့ကတော့အသက်ကြီးတဲ့အမျိုးသမီးတဦးကြောင့်အိမ်အောင်ရေးပြိပခါလေးတွေပေါ်ပေါက်တက်ပါလေထီထိုးမယ်ဆိုတော့တနင်္ဂနွေသားမီးတွေနဲ့9နဲ့6ကိုပေါအောင်ထိုးပေးပါရေရာအနေနဲ့ကတော့မိမိရဲ့အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးတော့ကိုယ့်ရဲ့မွေးနံတနင်္ဂနွေတောက်မှာရေတက်ပဲပေးရေတက်ပဲပေးတယ်ဆိုတော့ကဘလောက်ရေတွက်ရမဟုတ်ဘူးမိမိနေနဲ့အဆင်ပြေသလိုရေတက်ပဲပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိစေမှာဖြစ်ပါတယ်ဗျာအခုရောက်ပြီးသွားတာကတနင်္ဂနွေသားမီးတွေအတွက်ဖြစ်ပါတယ်နော်ခင်မင်္ဂလာပါဗျာမြန်မာမလေးလာပါမယ်နော်မင်္ဂလာပါဆရာနဲ့မတွေ့တာကြာပြီတဲ့ဟုတ်တယ်လေးပါလောက်ကလည်း live season ကမလွင့်ဖြစ်ပြန်လွင့်ဖြစ်တော့လဲအချိန်တွေကအဲ line ကြတာနဲ့ပြုတ်လာနေဆိုတော့အချိန်တွေကမမှန်အောင်ဖြစ်တော့เนาะတချို့ပုံမှန်ကြည့်နေတယ်မိမိမင်္ဂလာပါဗျာထီကန်းနဲ့เนาะထီကန်းကအဲ့မှာငွေချင်းနဲ့ပတ်သက်ပြီးစွန်စားလောက်ကင်ရတဲ့အခါမှာရာခိုင်နှုန်းဆိုပြီးပြောပြပေးတယ်เนาะအဲ့ထီကန်းပါပဲเนาะလေးပြေမင်္ဂလာပါဗျာတပတ်စာဟောဆန်အရင်မှန်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်လေးပြေเนาะကျေးဇင်မင်္ဂလာပါဝေစင်ပြည့်ဖြို့မင်္ဂလာပါဗျာเอชูซูเล่ดาเลยเนาะมิงลาวะเปียไลมาจิชินิเล่เมษวยเมียอาลองมิงลาวะเปียตูจินเตียวจินนึกเสร็จนิเล่เมษวยเมียแลมิงลาวะเปียเนาะเปียนนึกเสร็จโจจันตวายแลน้าเล่ไปดีจิมาเลยเปียအခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေเนี่ยဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက strain လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ် strain လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေเนี่ยဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုံနိုင်တဲ့စွမ်းအင်တွေကိုယ့်ရဲ့အစွမ်းတွေကိုထုတ်ဖော်ဖို့လိုအပ်တဲ့ကာလဒီကာလထဲမှာကိုယ်ကလုံနိုင်စွမ်းရှိတာကိုမသိလို့ပဲဖြစ်ဖြစ်တည်တည်ကြီးနဲ့မလုပ်တာပဲဖြစ်ဖြစ်အဲ့လိုမျိုးနဲ့နေလို့မသင့်တဲ့ကာလဒီကာလထဲမှာကိုယ်လုံချင်တယ်လို့စဉ်းစားထားတဲ့အရာတွေအဲ့ဒီအရာတွေကိုအကောင်နဲ့ပေါ်တင်တယ်ဒီကာလထဲမှာပေါ်လိုက်မယ်ဆိုရင်မိမိရဲ့လုံနိုင်စွမ်းတွေပုံမှုပြီးတော့ပေါ်ပေါက်လာဖို့ရှိတယ်အဲ့တော့တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုံမယ်လို့ရည်ရွယ်ထားတဲ့အရာတွေကိုအမြန်ဆုံးပေါ်ဆောင်ပါလှုပ်ဆောင်ပါတခုရှိတာကတနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာဘာကိုပဲလှုပ်လို့ညံနဲ့ချင်းချင်းပြီးလှုပ်ဖို့အရေးကြီးတယ်ညံမပါတဲ့လှုပ်ချင်းတဲ့ဆိုင်ရင်ညံပါပြီးလှုပ်တာကကိုယ်အတွက်ပို့ပြီးတော့အကျိုးကျေးဇူးများဖို့ရှိတယ်ဒါကတဲတော်ကလမ်းညွှန်ထားတဲ့အရာပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလှုပ်လို့စားတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းကွင်ထဲမှာအမျိုးသမီးတဦးနဲ့ပြဿနာပေါ်ပေါက်တတ်တယ်အဲ့ဒီအမျိုးသမီးတဦးကကိုယ့်ရဲ့အထက်လူကြီးမျိုးတွေဖြစ်နေတတ်တယ်သူတို့ရဲ့မလိုခြင်းကိုယ်ကမျက်မှောင်ကြိုးခြင်းအဲ့ဒီအခြေအနေမျိုးတွေကြောင့်လုပ်ငန်းကွင်ထဲမှာနေရထိုင်ရတာအဆင်မပြေဘူးကျင်းတဲ့ကြတဲ့ရောက်နေတယ်လို့ခံစားမှုတွေဖြစ်နေတတ်တယ်။ပြီးတော့တနင်္လာသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ရှေ့ဆက်ရမလားရပ်ပြစ်တင်လာဆိုရင်ရပ်လိုက်။ဒါကလုပ်ငန်းနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းဖို့တစ်ခုခုကိုဆုံးဖြတ်ဖို့စဉ်းစားနေတဲ့သူတွေအနေနဲ့ရပ်လိုက်တယ်။ရပ်ပြီးတော့အစ်တပြန်စအရန်ကောင်းတဲ့အခြေအနေမျိုးတွေရရှိဖို့ရှိတယ်။အဲ့တော့ဒါကရပ်ရမလားရှေ့ဆက်သွားမလားစဉ်းစားနေတဲ့တနင်္လာသားသမီးကိုယ်ပိုင်လုပ်ငန်းလုပ်နေတဲ့သူတွေအတွက်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့တနင်္လာသားသမီးတွေအနေနဲ့ဒီဘက်တာကာလာတွေမှာငွေကြေးကန်နေပတ်သက်ရင်မိမိအနေနဲ့ယာကန်တော့80လောက်ထိပဲကောင်းတဲ့ကာလာဖြစ်ပါတယ်။အရန်ကြီးအားထည့်လို့တော့မကောင်းပါဘူး။ယာကန်တော့80လောက်ကောင်းတာဆိုတော့ပုံမှန်တဲ့ဆိုင်တော့ပိုကောင်းနေတဲ့ကာလာပါပဲ။ကျမရင်နဲ့ပတ်သက်ရင် sorry ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့တနင်္လာသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာပညာရေးကိစ္စကော interview ကိစ္စကောကောင်းမွန်တဲ့ရလဒ်မျိုးတွေရဖို့မရှိပါဘူးဒီတစ်ပတ်တာကာလာပညာရေးကိစ္စတွေ interview ကိစ္စတွေစတင်လို့မတင်တဲ့ကာလာလည်းဖြစ်ပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေဆိုရင်တော့အမြန်ဆုံးစတင်တင်တယ်တခုရှိတာကစာရွက်စာတမ်းတွေပျောက်ချတတ်တယ်အဲ့ဒါတော့သတိပြုပေးဖို့လိုအပ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တနင်္လာသားသမီးတွေနဲ့သွားနာတာမျိုးသွားနေပတ်သက်တဲ့ဝန်ရံလေးတွေကူးစိုက်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာဟာကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြားမှာအကြောင်းမမရမရှိပဲနဲ့တယောက်နဲ့တယောက်ညှိနှိုင်းရခက်တဲ့အခြေအနေမျိုးတွေတယောက်နဲ့တယောက်အဆက်အသွယ်ပြတ်တောက်တာမျိုးတွေအေးဆက်တာတွေမျိုးတွေဖြစ်ဖို့ရှိပါတယ်။အိမ်တော်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ငွေချင်းနဲ့ပတ်သက်ပြီးတော့အနေငယ်စကားများလာမျိုးတွေပေါ်ပေါက်ဖို့ရှိပါတယ်။ထီထိုးမယ်ဆိုတော့တနင်္လာသားသမီးတွေအနေနဲ့တစ်နဲ့၃ညကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့ကိုယ့်အိမ်အနီးနားမှာရှိတဲ့ဖုန်းကြောင်းဒါမှမဟုတ်ဖျားအဲ့ဒီကိုတွားပြီးတော့တန်ရှင်းရေးပြုလုပ်ပေး။တန်ရှင်းရေးကအဆင်ပြေတဲ့ဟာကိုပြုလုပ်လို့ရတယ်။မိမိအနေနဲ့အဲ့ဒီလိုတန်ရှင်းရေးပြုလုပ်ပေးလိုက်မယ်ဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်ရှင်မို့မင်္ဂလာပါဗျာကိုရဲမင်္ဂလာပါတထုံသူလေးတဲ့မင်္ဂလာပါဗျာတန်တာမင်္ဂလာပါလိုင်းပေါ်ကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာနော်
အခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလနဲ့မှာကြီးစိုးနေတဲ့အာယုန်နမိတ်ကပြားကတဖူးလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်တဖူးလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလနဲ့မှာကန်ကောင်းတယ်အဓိကနံပါတ်1ပြောပြချင်တာကန်ကောင်းတယ်ကန်ကောင်းခြင်းတွေကသူများတကာတွေကိုပို့ပြီးကန်ကောင်းတယ်ဒါပေမဲ့သူ့မှာချင်းချက်လေးအနေနဲ့နောက်ကနေကက်ပါလာတာတခုရှိတယ်ကန်ကောင်းခြင်းအဲ့ဒီကန်ကောင်းကြီးကအရန်ကန်ကောင်းတယ်ဒါပေမဲ့လွဲချော်နိုင်ရာအခြေအနေတခုပါလာတယ်အဲ့ဒီအခြေအနေကမိမိအနေနဲ့စိတ်ထင်ရကိုရှောက်လုပ်ခြင်းတွေစိတ်ထင်ရကိုရှောက်လုပ်တာတွေစိတ်ကူးတဲ့ရာတွေရှောက်လုပ်ပြတာတွေအဲ့ဒီအရာတွေကကိုရရှိမဲ့အရာကိုယောပါသွားစေတယ်ကိုက100လောက်ရမှာကိုယောပါသွားလို့80လောက်ကျန်တာပြဿနာမရှိဘူးကိုရမှာကငကိုကလေးက20လောက်ရမှာအဲ့ဒါကိုယောပါသွားတယ်0ဖြစ်သွားတယ်အဲ့ဒါဆိုတော့ပြဿနာရှိတော့နော်အဲ့တော့မိမိအနေနဲ့အင်္ဂါသားသမီးတွေအနေနဲ့ဘာကိုပဲလှုပ်လှုပ်တေးသေးချာချာအာယုံဆိုင်ဖို့လိုတယ်ပြီးတော့ရည်ရွယ်ချက်လေးတွေပလန်လေးတွေနဲ့တော့ဖို့လိုအပ်တယ်အဲ့ဒါကတဲတော့ကတိုက်တွန်းထားတဲ့အရာပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူကမ်းစာတွေလောက်လောက်သာအင်္ဂါသားသမီးတွေနဲ့ဒီဘက်တာကလာတဲ့မှာမိမိအနေနဲ့လုံမန်းကုန်တယ်မှာလွဲချော်တော့လွဲလွဲချော်ချော်လေးနဲ့ပြဿနာလေးနဲ့ဖြစ်တတ်တယ်အဲ့ဒီအလွဲအချော်လေးတွေကအဓိကကကိုကိုသူတစ်ပါးကနေပြီးတော့ယုံလို့ပဲဖြစ်ဖြစ်တာဝန်ပေးထားတာလို့အနံထားတာလို့အဲ့ဒီလိုအရာတွေမှာလွဲချော်တတ်တယ်အနံထားတဲ့ပစ္စည်းတွေတောက်ချတာမျိုးတာဝန်ပေးထားတဲ့အရာတွေကိုမလုပ်ဖြစ်ပဲနဲ့ကြံသွားတာမျိုးအဲ့ဒါမျိုးတွေကြောင့်ဖြစ်ရှင်းရတတ်တယ်ပြီးတော့အင်္ဂါသားသမီးအခြေခံလူရမ်းသားတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမထင်မှတ်ထားပဲနဲ့ငွေကြေးကန်တွေကောင်းနေတတ်တယ်ငွေရစရာကဥမာကိုကနေစားလုပ်တယ်ပုံမှန်တရက်လုပ်တော့မှဘယ်လောက်ရတယ်အဲ့လိုမျိုးမဟုတ်ပဲနဲ့တစုတစ်ပေါင်းထဲနဲ့ကိုကငွေကြေးပေးတာမျိုးရရှိတာမျိုးတွေဖြစ်တယ်အဲ့လိုကိစ္စမျိုးတွေဝင်ဖို့ရှိတယ်ပြီးတော့အင်္ဂါသားသမီးငွေကြေးကန်နဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်ကရာခိုင်နှုန်း85လောက်ထိကောင်းနေတဲ့ကာလဖြစ်တဲ့အတွက်ငွေကန်အထူးကောင်းပါတယ်မိမိတို့အနေနဲ့ငွေကြေးစွန်စားလုပ်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ကန်တင်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကိုအာရုံမဆိုင်နိုင်ဖြစ်တဲ့အင်တာဗျူးကိစ္စတွေကတော့အောင်မြင်ဖို့ရှိပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့မိမိတို့အနေနဲ့တရားဝင်လမ်းကြောင်းတွေကိုပဲအဓိကရွေးချယ်ဖို့တင်ပါတယ်အဲ့ဒီလိုမဟုတ်ဘဲနဲ့ခိုးပြီးတော့သွားတာမျိုးတွေစဉ်းစားမယ်ဆုံးဖြတ်မယ်ဆိုရင်တော့လုံးဝမလုပ်ကန်တင်တဲ့ကာလတွေဖြစ်ပါတယ်တရားဝင်လမ်းကြောင်းကိုလုပ်ကန်မှမိမိအနေနဲ့ထောက်ပံ့မဲ့သူမျိုးတွေကူညီမဲ့သူမျိုးတွေပေါ်လာဖို့ရှိပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေခြေလက်နာကျင်ကြိုက်ခဲတာတွေအဲ့ဒါလေးကိုကြိုးစားပြီးလိုအပ်ပါတယ်ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်မိမိအနေနဲ့၃ယောက်ကြားဗျာများတာမျိုးကိုယ့်ရဲ့နောက်၂ယောက်ရဲ့အဲ့ဒါမျိုးဖြစ်ပြီးတော့စဉ်းစားရဆုံးဖြတ်ခဲ့တဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်ရတာမျိုးတွေပြီးတော့တဲ့အခါကျတော့နောက်တစ်ခုကကြတော့ကိုယ့်ကိုတစ္ဆောက်ပေါက်ခံရတာမျိုးတွေနဲ့ကြုံရဖို့ရှိပါတယ်အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာအိမ်အောင်ကြီးမှာပြောရတော့တဲ့ကြီးကြီးမားမားကံတော့မရှိဘူးတစ်ခုရှိတာကအရင်အတိတ်ကပြီးပြီးသားကိစ္စတွေကိုပြန်ပြောရင်းနဲ့စကားများတတ်ပါတယ်ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေနဲ့တုံညာနဲ့၆ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်စုဖျားလက်တဲ့လိုင်းမကောင်းဘူးတဲ့ဟုတ်တယ်နော်စနလိုင်းလေးကြာသွားတယ်ဗျာနော်အခုတော့ line ကောင်းရလားမသိဘူး။ရွှန်ခန်းနဲ့မနန်းနဲ့တန်ရန်မျိုးမင်္ဂလာပါဗျာနော်တန်ရန်မျိုးပါမနန်းဝဒီဝဒီမင်္ဂလာပါဗျာစားစား line မင်္ဂလာပါဒေါ်မိုးခိုင်မင်္ဂလာပါဗျာ။ဒါမှမဟုတ်ကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာနော်။မင်္ဂလာနေခင်ပါဆရာတဲ့ line မကောင်းတဲ့ဂျာကအခုလိုနေခင်မရအောင်မေတ္တာစေတနာနဲ့ဟောပြီးတော့ကျေးဇူးတင်ပါတယ်တဲ့။ဟုတ်ကဲ့ပါဗျာ။မိတ်ဆွေတွေကလည်းကျွန်တော်ကိုကျေးဇူးတင်တယ်ကျွန်တော်လည်းမိတ်ဆွေတွေကိုပြန်ပြီးကျေးဇူးတင်ပါတယ်နော်။ဒီလို line တွေမကောင်းမြင်မဲ့တိခံပြီးတော့ကြည့်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ငွေဝင်ရင်လက်ကွင်းငွေဝင်ရင်ဣဒတ်စင်ကပြီးပြီလားလေပြီးသွားပြီဗျအခုကပုံမှန်ခနေသားမိတွေအတွက်ဟောစံကတနေ့ကနေတနေ့လာအင်္ဂါတိပါပြီးသွားပြီနော်မမီလိုက်တဲ့ရင်နောက်ပြီးတော့မှလိုက်လေးပြီးပြီဆိုတော့မှရှေ့လေးကိုငွေဝင်ရင်ဣဒတ်စင်ကပြန်ကြည့်ပေးပါနော်အခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကဂျက်စမန်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်ဂျက်စမန်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့လုပ်ငန်းအရင်က join ထားတဲ့အရာတွေအရင်တော့အတိတ်ကအဟောင်းနေအဲ့ဒီဟာတွေကအကောင့်အနေနဲ့ဝင်လာဖို့ရှိတယ်မိမိ join ထားတဲ့အရာတွေဆိုရင်အရင်ကအဖြေမပေါ်ဘူးမလုပ်ဖြစ်တဲ့လိုမျိုးကိစ္စမျိုးတွေပြန်ပြီးလုပ်ဖြစ်တာမျိုးတွေပြီးတော့ကိုကိုယ်တိုင်ရဲ့ရွေးချယ်မှုမှာလဲကိုကအရင်ကလုပ်ခဲ့တဲ့အလုပ်ကိုပြန်လုပ်တာနဲ့အခုအစ်တစ်ခုကိုလုပ်မှန်းနေဆိုရင်လုပ်ခဲ့တဲ့အလုပ်ကိုပြန်လုပ်တာကကိုတို့အကျိုးမြတ်ဖြစ်စေတယ်ဒီတစ်ပတ်တာကာလထဲမှာတစ်ခုပဲရှိတယ်မိမိအနေနဲ့တစ်ခါတည်းရမှာကိုလို့ရတဲ့ဒါကအလုပ်နဲ့ပတ်သက်ပြီးဥပမာပြောပြပေးတာနော်အလုပ်နဲ့ပတ်သက်ပြီးတော့ကိုကရတဲ့တဲ့ဟာကအမတရားရဖို့ရှိတယ်အဲ့ဒီတရားမျိုးမရဘဲနဲ့အချင်းချင်းမလို့အာနာစရာလူမလို့ဆရာသမားမလို့အဲ့ဒီလိုအကြောင်းတရားတစ်ခုခုနဲ့90လောက်ပဲရတာမျိုးတွေတရားကိုလျှော့ပေးလိုက်ရတာမျိုးတွေဖြစ်ဖို့ရှိတယ်အဲ့ဒါကဗုဒ္ဓဟူးသားသမီးရဲ့ဒီတစ်ပတ်တာကာလထဲမှာအလုပ်ကံနဲ့ပတ်သက်တဲ့ဟာမှာရဖို့ကိစ္စမှာကိုကရော့ပြီးတော့ရတတ်တယ်ဆိုတော့ပြောချင်တာပြီးတော့
ဝန်ထမ်းတွေအခြေခံလူမ်းစာတွေလောက်စားဘုရုဒ္ဓမီးတွေနဲ့ဒီဘက်ကကလာတွေမှာလုပ်ငန်းကွင်တွေမှာဝန်ထမ်းတွေဆိုရင်ကိုလုံးနေရတဲ့အရာတွေအဲ့ဒီအရာတွေကရှေ့ကိုမရောက်ပဲနဲ့နောက်ပြန်ပြီးတော့ပဲလုပ်နေရတတ်တယ်။မာလုပ်ငန်းအစ်တစ်ခုကိုလုပ်နေတယ်။အဲ့အစ်စ်ကိုမလုပ်ရသေးဘူး။ပြီးပြီးသားကိစ္စတွေကိုပြန်စစ်တာတွေပြန်လုပ်ရတာတွေနဲ့ပဲရှေ့ကိုမရောက်ပဲနဲ့ဖြစ်နေတတ်တယ်။အဲ့ဒါကလုပ်ငန်းပိုင်းဆိုင်ရာမှာအဓိကကအထက်ငေါ်လေးတွေဖြစ်နေတတ်တာကိုပြောတာ။ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့ဗုဒ္ဓဟူးသားမိတွေအနေနဲ့ဒီဘက်ကလာတွေမှာလုပ်ငန်းကွင်ကနေမထင်မှတ်ထားပဲနဲ့ငွေကြေးဝင်ဖို့ရှိတယ်လို့လုပ်ငန်းအစ်စ်တိုးချဲ့ဖို့လုပ်ငန်းအစ်တစ်ကန်လန်းချင်းမျိုးတွေနဲ့လည်းကြုံရဖို့ရှိတယ်။အဲ့ဒီလိုကန်လန်းနာမျိုးတိုးချဲ့တာမျိုးဆိုရင်လောက်ကင်တင်ပါတယ်။ပြီးတော့ဗုဒ္ဓဟူးသားမိပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံးမဲ့သူမျိုးတွေအနေနဲ့ဒီဘက်ကလာတွေမှာပညာရေးကိစ္စကောအင်တာဗျူးကိစ္စလည်းကောင်းတယ်။နိုင်ငံခြားကန်တဲ့ပတ်တိုင်လည်းအရန်ကောင်းတဲ့ကာလဖြစ်တဲ့အတွက်အများဆုံးလှုပ်ဆောင်ဖော်ဆောင်တင်တယ်။ငွေကြေးကန်တဲ့ပတ်တိုင်ရင်တော့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကင်မဲ့ဆိုရင်မိဘဆွေမျိုးအိုင်နဲ့ပတ်သက်ရင်အမီတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်ကလာတွေမှာမထင်မှတ်ထားပဲနဲ့ချစ်သူမရှိတဲ့သူတွေဆိုရင်ချစ်သူအသေးရတတ်တယ်။ချစ်သူရှိပြီးသားသူတွေဆိုရင်လည်းနောက်ထပ်ကိုကိုလာပြီးတော့Hello hello ဝင်းဝင်းနဲ့အတန်မလာဘူးတဲ့အတန်ပြန်ကြားရပြီလားမသိပြဘူးအတန်ကြားရပြီလားအတန်ကြားရပြီလားဒီဇင်ဘာစုအတန်မကြားရဘူးတဲ့ခိုးတယ်မင်္ဂလာပါဗျာတန်ကြားရပြီလားမသိဘူးဗျာခရီးတဲ့မင်္ဂလာပါဗျာကြာတာပေးပါတဲ့ငွေကြေးကန်လေးတည်ကျင်းလို့ပါတဲ့ကြာတာပေးလေးအလေးကမရောက်သေးဘူးနော်တန်ကြားရပြီလားမသိဘူးဗျာခင်နေမင်္ဂလာပါထွန်းနိုင်ရပြီတဲ့အတန်ရပြီလားနော်ကိုယ်လည်းရပြီစရာတယ်တော်သေးတာပေါ့ဗျာနော်မရတော့ထင်ပြီးတော့ကျွန်တော်အဲ့ဒီ finish လုပ်ပြီးတော့နောက်တစ်ဖိုင်အောင်ပြောင်းရမယ်လို့ဖြစ်နေတာတော်သေးတာပေါ့နော် line ကအဲ့လိုမျိုးလေးကြာတော့အဲ့ဒါဝင်သွားအောင်အစောကဟောပြီးသွားတာကဗိုလ်တော်ပြီးသွားပြီအစောတရားနော်ကြာတာပရိကြာတာပရိတွေကအခုမှလာမှာဗျာနော်ဒီဇင်ဘာစုမင်္ဂလာပါဗျာကြာပြီတဲ့ဟုတ်ကဲ့ပါထွန်းနိုင်ကြာပြီတဲ့ဝယ်ဒီဝယ်ဒီအတန်ကြာပြီတဲ့ကြီးမိုးကြာပြီတဲ့ကျွန်တော်မီးလိုက်ရင် order လို့ပဲနော်ဟေးတော့ order လိုက်ချင်တယ်နော်အခုထပ်မံပြီးတော့ဟောကြားပေးမှာကကြာသာပေးသားမိတွေအတွက်ဖြစ်တယ်။ကြာသာပေးသားမိတွေအနေနဲ့ဒီဘက်ကကလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက Chariot လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။ Chariot လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာပေးသားမိတွေအနေနဲ့ဒီဘက်ကကလာတွေမှာကိုယ်လုံးနေတဲ့အရာတွေတော်တော်များများမှာတို့တန်းတန်းနေဖြစ်နေတယ်။ဟိုကလည်းမပြီးဒီကလည်းမပြီးအဲ့ဒီလိုမျိုးအခြေအနေမျိုးတွေနဲ့ရင်ဆိုင်ရတတ်တယ်။တရော့ကလမ်းညွှန်ထားတဲ့အရာကမိမိအနေနဲ့မပြီးတော့စိတ်တက်လည်းမကြနဲ့။ဝမ်းလည်းမနေနဲ့။ကိုယ်လုံးနိုင်တယ်။ဥပမာကိုယ်လုံးနေတဲ့အရာ10ခုလောက်ရှိတယ်။အဲ့10ခုလောက်ရှိတယ်ငါကတော့၄ငါးခုကိုရှော့ချပြီးတော့ကျန်တဲ့ဟာတွေကငါပို့ပြီးတော့လုတ်တဲ့နဲ့ထင်ပါတယ်ဆိုပြီးတော့အဲ့လိုမျိုးတွေမလုပ်နဲ့ဒင်းကဆက်ကိုရှိတယ်အဲ့ဒင်းကဆက်ကိုပဲဆက်လုပ်မိမိလုတ်နေတဲ့အရာတွေတိုးတိုးတန်းတန်းဖြစ်နေလဲအဲ့ဒီအရာတွေကိုပဲအာယုံဆက်ပြီးတော့ဆက်လုပ်ပါတို့တဲတော့ကတိုက်တွန်းထားတယ်ပြီးတော့ကြာသာရေးသားမိဝန်ထမ်းတွေအခြေခံလူရမ်းစာတွေလောက်လောက်သာကြာသာရေးသားမိတွေနဲ့ဒီဘက်ကကလာတဲ့မှာကိုယ့်ရဲ့လုပ်ငန်းတွေမှာအနေနဲ့အတိုက်ခံလေးတွေပြဿနာလေးပေါ်ပေါက်တတ်တယ်ဒါပေမဲ့အသေးခွဲအနေနဲ့ပျောက်ပျောက်သွားလိမ့်မယ်အရင်အာယုံခေါင်းထဲထည့်ထားတာမျိုးတွေအာယုံဆက်တာတွေအဲ့ဒါတွေလုတ်စရာမလိုဘူးမိမိအနေနဲ့အဲ့ဒီပေါ်ပေါက်လာတဲ့ပြဿနာလေးတွေကပြန်ပြီးတော့ပြေလည်သွားဖို့ရှိတယ်ပြီးတော့ကြာသာရေးသားမိကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့ကဒီဘက်တာကာလာထဲမှာကိုယ်အနေနဲ့နည်းနည်းပတ်သက်တာမျိုးခီးသွားရမယ့်ကိစ္စမျိုးအဲ့ဒီလိုလုပ်ငန်းမျိုးတွေဆိုရင်မထင်မှတ်ထားဘဲနဲ့အောင်မြင်ဖို့ရှိတယ်လို့မထင်မှတ်ထားဘဲနဲ့ရပါရလာနေငွေကြေးတွေဝင်လာဖို့ရှိပါတယ်ပြီးတော့ကြာသာရေးသားမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံးမဲ့သူမျိုးတွေအနေနဲ့နိုင်ငံခြားသွားပြီးပညာသစ်ရှာပြီးမယ်ဆိုရင်အဲ့ဒီဟာတွေကနိုင်ငံခြားမှာမိမိအနေနဲ့သွားပြီးတော့ပညာအသစ်တင်ယူခြင်းကကိုယ့်အတွက်ကောင်းမွန်တဲ့တင်ယူခြင်းမျိုးတွေဖြစ်ဖို့ရှိပါတယ်အင်တာဗျူးကိစ္စလည်းအောင်မြင်ဖို့ရှိတယ်
နိုင်ငံခြားခီးသွားမဲ့သူတွေအနေနဲ့ဒီဘက်ကကလာထဲမှာအကူအညီကောင်းအထောက်အပံ့ကောင်းတွေရဖို့ရှိတဲ့ကာလဖြစ်တဲ့အတွက်နိုင်ငံခြားကိစ္စတွေကိုအများဆုံးစတင်တင်ပါတယ်ငွေကြေးကန်တဲ့ပတ်သက်ရင်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့ကြာတာပေးသားသမီးတွေအနေနဲ့ငွေကြေးကန်တဲ့ပတ်သက်ရင်ဒီဘက်ကကလာထဲမှာရာခိုင်နှုန်း60%လောက်ထိပဲကောင်းတဲ့ကာလဖြစ်တဲ့အတွက်အရင်စွန်စားလုတ်ကန်လို့မတင်သေးတဲ့ကာလဖြစ်ပါတယ်ကျမိုင်းနဲ့ပတ်သက်ရင်တော့ကြာတာပေးသားသမီးတွေနဲ့ကိုလက်နာကျင်ကြိုက်ခဲ့တဲ့ဝေဒနာလေးတွေယူဆိုင်ပေးဖို့လိုအပ်ပါတယ်ငွေရသူကြာတာပေးသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီဘက်ကကလာထဲမှာအချစ်အစ်စ်တွေ့တတ်တယ်လက်ရှိချစ်သူနဲ့လမ်းခွဲရတတ်တယ်အဲ့ဒီလိုအခြေအနေမျိုးတွေနဲ့ရင်ဆိုင်ရတတ်ပါတယ်အိမ်အောင်တဲ့ကြာသပတေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလာထဲမှာအိမ်အောင်ရေးမှာပြောရတော့တဲ့ပြဿနာမျိုးတော့မရှိဘူးဒါပေမဲ့သားသမီးကိုအကြောင်းပြပြီးတော့အနေငယ်စကားများတာမျိုးတွေတော့ဖြစ်ဖို့ရှိပါတယ်ထီထိုးမယ်ဆိုတော့ကြာသပတေးသားသမီးတွေအနေနဲ့ခွန်နဲ့6ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ငှက်အစာကျွေးတာမျိုးငှက်လွတ်တာမျိုးလေးတွေပြုလုပ်ပြီးတော့ကိုယ့်ရဲ့လိုရင်းစံတာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသပတေးသားသမီးတွေအတွက်ဖြစ်ပါတယ်ဗျာနွေမင်္ဂလာပါဗျာအင်္ဂါတွေမပါဘူးလားတဲ့အင်္ဂါတွေကပြီးသွားပြီဗျာနော်အခုဒီ live season လွှင့်နေတာနည်းနည်းကြာပြီဗျာနော်ကျွန်တော်တနင်္ဂနွေတနင်္လာအင်္ဂါဘုဒ္ဓဟူးအခုကြာတာပြေးတိပြီးသွားပြီကျန်တာကတောက်ကြနဲ့စနေပဲကျန်တော့တယ်နော်တင်စာ live စနေပါတဲ့ကောင်းလေးစနေပြောပြပါတယ်စနေတွေကမလာသေးဘူးဗျာနော်အခုမှကြာတာပြေးပြီးသေးတယ်ပြီးရင်တောက်ကြပြီးရင်စနေလာလိမ့်မယ်နော်ဤဆန္နာအောင်တနင်္ဂနွေတွေကပြီးသွားပြီဗျာနော်တနင်္လာလည်းပြီးသွားပြီနော်တဲစုမင်္ဂလာပါဗျာအစောကလက်ကွင်းအတန်မကြားရဘူးတဲ့အတမကြအစောကမကြတဲ့ဟာကိုတွေ့လိုက်တာဖြစ်လိမ့်မယ်နော်ဝေနဲ့ဗုဒ္ဓဟူးဘာပြောလိုက်လဲမသိဘူးတဲ့ဗုဒ္ဓဟူးတွေကပြောပြီးသွားပြီဗျာနော်အဲ့ဒီအချိန်မှာ line လေးတွေကနည်းနည်းထစ်နေတော့ပြက်ပြက်ပြသွားတာအဲ့လိုမျိုးဖြစ်လိမ့်မယ်နော်ဗုဒ္ဓဟူးကတော့ပြောပြီးသွားပါပြီဗျာနော်ခရီးမင်္ဂလာပါဗျာခုနေတော့ဒူးညင်းတောင်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါပြန်နှုတ်ဆက်ဖို့ကြံရင်လည်းနားလည်ပေးသေးကြပါလေဗျာဟိုလေးနားလည်ချက်ပါအခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်။တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်ကကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကဥယျာဖော်ကျွန်းတော်ခေါ်နမိတ်ကပြားကြီးစိုးနေပါတယ်။ဥယျာဖော်ကျွန်းတော်ခေါ်နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်ကကာလတွေမှာမိမိအနေနဲ့ကိုယ်လုံးသမျှ၊ကိုင်သမျှအရာတော်တော်များများမှာအမြဲတမ်းအပြောင်းလဲတွေနဲ့ကြုံတွေ့ရတယ်။အပြောင်းလဲတွေကြုံတယ်ဆိုတာကကိုကဒါလုံးမယ်ဆိုပြီးတော့လုတာပဲ။ဒါပေမဲ့တကယ်လုဖြစ်သွားတာကဟိုဟာဖြစ်နေတာမျိုး။ကိုကမှစားသောက်ဆိုင်တစ်ခုကိုသွားတယ်၊စိတ်အိမ်နိုင်ရင်ထွက်လာတယ်၊စားမယ်လို့စဉ်းစားထားတာကခောက်ဆွဲကြော။ဆိုင်ကိုရောက်တော့တကယ်ဆက်ဖြစ်သွားတာကြာတန်ကျော်ဖြစ်နေရောအဲ့ဒီလိုမျိုးပြောတာအသေးဖွဲဖြစ်ဖြစ်ကြီးမားမားဖြစ်ဖြစ်အလုံးနဲ့ပတ်သက်တာပဲဖြစ်ဖြစ်ပညာရေးကိစ္စအရာအလုံးမှာအပြောင်းအလဲတွေဖြစ်နေတာမျိုးအဲ့တော့ဒီတစ်ပတ်ကာလတွေမှာတောက်ကြရည်အနေနဲ့အပြောင်းအလဲတွေနဲ့အမြဲတမ်းကြုံရတတ်တယ်အဲ့တော့ကိုကအတီးသွားမဲ့ကိစ္စမျိုးတွေဟိုမှာနိုင်ငံခြားမှာကိုចောင်းအတွက်လှမ်းပြီးတော့ဘယ်ဘာသာရက်ကိုចောင်းတက်မယ်အဲ့ဒီအတွက်ဟိုကလှမ်းပြီးတော့စတင်မယ်ဒီကာလမှာမတင်နဲ့ဒီကာလမှာတင်ရင်ကျိန်းတွေပြောင်းမှာကိုကဂီတကိုတင်ရင်လို့စတင်လိုက်ကောတကယ်တကယ်ရနိုင်တဲ့ဟာကရုပ်ရှင်ပဲဖြစ်နေရောအဲ့လိုအပြောင်းလဲတွေဖြစ်နေတာအဲ့တော့အနည်းဆက်တဲ့အပြောင်းလဲပေါ့အဲ့တော့ဖြစ်နိုင်မယ်ဆိုရင်ကိုကအတီကိုလှုပ်ချင်တယ်ဒီဟာအတွင်းကျန်တဲ့ဟာကိုမလှုပ်ချင်ပါဘူးမရချင်ပါဘူးဆိုတဲ့သူတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာမစတင်တင်ပါဘူးဒါကတောက်ကြတဲ့အနေနဲ့ပြောတာပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လော်စားတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအရာအလုံးကပုံမှန်တိုင်းအေးစိတ်နေဖို့ရှိတယ်တခုပဲမိမိကနေပြီးတော့အရင်အားဆိုင်ပြီးတော့အလုပ်တွေကိုလုပ်လိုက်တာမျိုးတွေရောရှောင်ပေးဖို့လိုတယ်အရင်အားဆိုင်ပြီးလုပ်လိုက်မိရာကနေပြီးတော့လုပ်ငန်းခွင်တွေကတခြားလုပ်ဖို့ကင်ပတ်တွေရဲ့အမြင်ဆောင်ခြင်းမျိုးအထင်မြင်လွဲခြင်းမျိုးတွေခံရတယ်ပြီးတော့တောက်ကြသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်ကာလတွေမှာလုပ်ငန်းခွင်ကပုံမှန်အတိုင်းလဲပတ်နေဖို့ရှိတယ်။တခုတော့ရှိတယ်။ကိုယ့်ရဲ့လုပ်ငန်းမှာပြဿနာပေါ်ပေါ်တက်တယ်။ပြဿနာကအလုပ်သမားတွေအနေနဲ့ရန်ဖြစ်တာမျိုး။ဥပမာစားတောက်ဆိုင်ခွင်ထားတဲ့သူမျိုးဆိုရင်လည်းကိုယ့်ဆိုင်မှာတခြားလာရောက်စားတောက်တဲ့သူတွေပြဿနာဖြစ်တာမျိုးရန်ဖြစ်တာမျိုးတွေကြောင့်ဖြေရှင်းရတဲ့ကိစ္စလေးတွေပေါ်ပေါက်ဖို့ရှိပါတယ်။ပြီးတော့တောက်ကြသားသမီးငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်ကာလတွေမှာကိုယ်စွန်စားလုပ်ကန်နေရတဲ့အရာတွေကရာခိုင်နှုန်း50ပဲကောင်းတယ်။အဲ့တော့50မျှကြေးဖြစ်နေတဲ့အတွက်အရင်စွန်စားပြီးတော့မြက်ကန်းတော်တော်ပုံနာမျိုးလောက်တာတက်ဆိုင်ရင်ချင့်ချိန်ပြီးတော့ညံလေးနဲ့လှုပ်တဲ့ကာလဖြစ်ပါတယ်။ပြီးတော့တောက်ကြသားမီးပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ဖြေဆိုနေတဲ့သူမျိုးတွေပညာရေးကိစ္စအသစ်တင်နေတဲ့သူမျိုးတွေအနေနဲ့ရှေ့ပိုင်းမှာပြောခဲ့သလိုအတီးတကြလုံးမဲ့ကိစ္စမျိုးတွေဆိုရင်တော့ဒီကာလထဲမှာမစတင်တင်ပါဘူး။အင်တာဗျူးကိစ္စတွေလည်းအဲ့ဒီလိုပါပဲ။နိုင်ငံခြားသွားမယ်လို့ကြံရတဲ့သူမျိုးတွေအနေနဲ့ကတော့အဆင်မပြေမှုတွေနဲ့လွဲချော်နေဖို့ရှိတဲ့ကာလဖြစ်ပါတယ်။ကျမိုင်နဲ့ပတ်သက်ရင်တောက်ကြသားမီးတွေနဲ့ခြေချောက်ခောက်လဲတာမျိုးအမြင်အနေကြတာမျိုးအဲ့လိုမျိုးတွေဖြစ်ဖို့ရှိပါတယ်။ဂယူဆိုင်ဖို့လိုအပ်ပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်ကကာလတွေမှာကိုယ့်ချစ်သူနဲ့ကိုယ်နဲ့အခြေအနေတစ်ခုကိုရက်စဲပြက်စဲတော့မယ်အခြေအနေရက်စဲပြက်စဲတော့မယ်ဆိုတာကချစ်သူဘဝကနေပြီးတော့ရက်စဲပြီးတော့အိမ်အောင်တဲ့ဘဝကိုသွားတာလေရက်စဲသွားတာပဲ
ဲ့လိုမဟုတ်ဘဲနဲ့တယောက်နဲ့တယောက်လမ်းခွဲလိုက်တာလည်းရက်ဆဲသွားတာပဲအဲ့တော့နှစ်မျိုးလုံးဘယ်အရာရဲ့မဟုတ်ဘူးဒီကလာထဲမှာအခြေရေးတွေရက်တန်သွားမယ်လို့ပြောချင်တာပြီးတော့အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ဒီဘက်ကကလာထဲမှာမထင်မှတ်ထားပဲနဲ့ကို့အိမ်အောင်ဘက်နဲ့ကို့နဲ့စကားများတဲ့အိမ်အောင်ဘက်အိမ်ပေါ်ကဆင်းသွားတာမျိုးတယောက်နဲ့တယောက်အဆက်အသွယ်ပြတ်တာမျိုးတွေဖြစ်ဖို့ရှိပါတယ်ထီထုံးမယ်ဆိုရင်တော့တောက်ကြသားသမီးတွေနဲ့တုံညာနဲ့တုံးကိုပေါအောင်ထိုးပေးပါရေရေအနေနဲ့ကတော့ခုံကြီးတစ်ပါးပါးကိုမိမိအနေနဲ့ဆုံးလောင်းလှူပြီးတော့ကို့ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကို့စီကိုကောင်းသောကန်ဒီဒိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါ sorry တောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်ဇာကြီးခိုင်းနဲ့အင်္ဂါမပါဘူးလားတဲ့အင်္ဂါတွေကပြီးသွားပါပြီဗျာနော်အဲ့ဒီအင်္ဂါကိုဆွဲသွားတာအင်္ဂါတွေကပြီးသွားပြီဗျာနော်အခုဟောပြီးသွားတာကတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူးကြာတာတွေတောက်ကြတိပြီးသွားပြီစနေတစ်မျိုးပဲကျန်တော့တယ်ဗျာနော်မမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကလိုက်စင်ရင်လေးပြီးပြီးဆိုမှရှေ့လေးကိုကိုကြည့်ကျင်တဲ့နေရာလေးပြန်ကြီးကြည့်ပြီးပါနော်မူတန်စင်မင်္ဂလာပါဗျာနွယ်နွယ်အေးမင်္ဂလာပါခိုးတယ်တောက်ကြပါတယ်မင်္ဂလာပါဗျာခိုးတယ်နော်မေစုလေးမင်္ဂလာပါလိုင်းပေါ်ကြည့်ရှင်နေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတို့ချစ်တယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါနော်အခုထပ်မံပြီးဟောကြားပေးမှာကစနေသားမီတွေအတွက်ဖြစ်ပါတယ်စနေသားမီတွေနေဒီဘက်ကကလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကပုတ်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်စနေသားမီတွေနေဒီဘက်ကကလာထဲမှာမိမိအနေနဲ့အထက်လူကြီးတွေမိဘတွေအဲ့ဒီလိုသူမျိုးတွေအတွက်အနှဲငယ်စိတ်နောက်ရက်တွေဖြစ်ရတတ်တယ်ပြီးတော့တဲ့အခါကျတော့ကိုယ့်ရဲ့ဒီဘက်ကကလာထဲမှာလူမှုပေါင်းသင်းဆက်ဆံရေးအလုပ်အကိုင်းအခြေရေးအိမ်တော်ရဲ့အရာအားလုံးမှာစနေသားမီတွေအနေနဲ့တိခံပြီးဖြတ်တန်းရမယ့်ကာလဖြစ်တယ်ဒီကာလဟာတိခံခြင်းဟာကိုယ့်အတွက်အောင်နိုင်ခြင်းလိုမျိုးဖြစ်စေတဲ့ကာလဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့တိခံပြီးတော့ဖြတ်တန်းနိုင်လေကိုယ့်အတွက်အကျိုးကျေးဇူးများလေပဲပြီးတော့စနေသားမီဝန်ထမ်းတွေအခြေခံလူန်းစားတွေလက်လို့စားစနေသားမီတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာကိုယ့်ကိုအထက်လူကြီးတွေဖိအားပေးခြင်းခံရတတ်တယ်ပြီးတော့ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာမထင်မှတ်ထားဘဲနဲ့လူတက်အခုမှစဝင်လာတဲ့သူမျိုးဒါမှမဟုတ်ဝင်လာမကြသေးတဲ့သူမျိုးသူတို့တွေနဲ့ပြိပခါလေးတွေပေါ်ပေါက်တတ်တယ်ပြစနေသားမီကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့ကတော့ဒီဘက်ကကလာနေမှာကိုယ့်ရဲ့လုပ်ငန်းပိုင်းကရက်လက်ကောင်းနေတော့ရဖို့မရှိဘူးမရှုံးအောင်ပဲအနေထားတွေကိုကိုကထိမ်းပြီးတော့ဖြတ်တန်းဖို့လိုတဲ့ကာလဖြစ်တယ်ဒီကာလထဲမှာဖြစ်နိုင်မယ်ဆိုရင်လုပ်ငန်းတိုးချဲ့တာတွေဘာမှမလုပ်တင်သေးဘူးကိုကနေပြီးတော့စမ်းစမ်းပြပြလေးတိုးချဲ့ပြီးတော့ငါ့ရဲ့အလုပ်ကိုဝင်ဝေကောင်းအောင်လို့ဆိုပြီးတော့လုပ်လိုက်လေပိုဆိုးလေးဖြစ်သွားတတ်တယ်ပြီးတော့စနေသားမီငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူမျိုးတွေဆိုရင်ဒီဘက်ကကလာနေမှာရခိုင်နှုန်း60လောက်ပဲကောင်းတယ်အဲ့တော့အရန်ကာရောကြီးငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုပ်ကန်မှုတွေမကောင်းတဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ပညာရေးကိစ္စကအထူးကောင်းတယ်ဒီကာလထဲမှာစနေသားမီတွေနဲ့ပညာရေးစတင်ခြင်းမျိုးတွေအရန်ကောင်းတဲ့ကာလပါပဲပညာအသိရှာမိမယ်နိုင်ငံခြားမှာပညာအတွက်ကိုကြောင်းတက်မယ်အဲ့ဒါမျိုးတွေဆိုရင်ဒီကာလထဲမှာအမြန်ဆုံးစတင်တင်ပါတယ်ပြီးတော့စနေသားသမီးနိုင်ငံခြားတော်မယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီဘက်ကကာလထဲမှာမိမိအနေနဲ့စာရွက်စာတမ်းလိုအပ်ချက်မျိုးတွေမပြည့်စုံတဲ့အခြေအနေမျိုးတွေအဲ့ဒီအခြေအနေတွေကြောင့်နှောင့်နှေးကြံ့ကြောက်ဖို့ရှိပါတယ်ကျမ်းမာရေးနဲ့ပတ်သက်တော့စနေသားမီနေတဲ့ဒီတစ်ပတ်ကာလထဲမှာ1 byte နဲ့ပတ်သက်တဲ့ဝေနာလေးတွေကူးဆိုင်ပေးဖို့လိုအပ်ပါတယ်။နင်းနင်းစနေသမီးကိုဝင်ဆောင်ပါတဲ့ဘာလေးရမလဲတဲ့။တဲတော့နဲ့အများအတွက်ဟောပေးတာမိမိရဲ့ကိုဝင်ဆောင်ကိုဘာလေးရမလဲဆိုတဲ့မေးခွန်းကတော့ကျွန်တော်ဒီကနေဖြေပြလို့မရပါဘူးနော်။တီးတတ်မေးခြင်းနဲ့မေးခွန်းတွေအတွက်ကရှေ့ဘက်မှာပြောခဲ့သလိုပဲကျွန်တော်ရဲ့ဖုန်းနံပါတ် 3926634 လုံး 1033 ဆိုတဲ့ဖုန်းနံပါတ်ရဲ့ဘိုင်းဘာမှာလာရောက်ဆက်တဲ့မေးမြန်းဆုံးသနိုင်ပါလိမ့်မယ်နော်။ငယ်ရသူစနေသားမီးရဲ့အနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလထဲမှာကိုချစ်သူနဲ့ကိုနဲ့အပေးယူညီမျှနေဖို့ရှိတယ်ရှေ့ဆက်လက်တွဲမဲ့အနေထားတွေအတွက်တိုင်တိုင်မင်းမင်းဖြစ်ဖို့ရှိတယ်အိမ်တော်တဲ့စနေသားမီးတွေဆိုရင်လုပ်ငန်းအသစ်တစ်ခုကိုစတင်တာမျိုးတွေလှုပ်ဆောင်တာမျိုးတွေနဲ့ဒီတစ်ပတ်ကာလထဲမှာစိတ်ချမ်းသာဖို့ရှိပါတယ်ထီထုံးမယ်ဆိုတော့စနေသားမီးတွေနဲ့ငားနဲ့တစ်ကိုပေါအောင်ထိုးပေးပါရေရအနေနဲ့ကတော့ကိုအနေနဲ့ဈေးရနေသွားပြီးတော့ဈေးကိုသွားပြီးတော့အဲ့ဒီဈေးမှာမိမိအနေနဲ့ချိန်ခွင်ချိန်ခွင်တစ်ခုခုနဲ့ချိန်တဲ့ပစ္စည်းတစ်ခုခုဝယ်လာရမယ်အခုခင်မှာတော့ကတားရည်နဲ့ချိန်တာများတဲ့အတွက်ချိန်ခွင်နဲ့ဝယ်တဲ့ပစ္စည်းကတော့ကိုယ်အနေနဲ့နည်းနည်းလေးရှာရခက်တယ်အဲ့ဒီချိန်ခွင်နဲ့ဝယ်တဲ့ပစ္စည်းတစ်မျိုးမျိုးကိုအကျော်တော့အမဟင်းသီးရွယ်ဆိုလည်းဟင်းသီးရွယ်ကိုကြော်တော့ကြော်ပြီးတော့ဖျားစနော့ကအသားငါးဆိုလည်းအသားငါးကိုချက်ပြုတ်ပြီးတော့ဖျားစနော့ကပြပါကောင်းကိုကိုဘုံတော့မကြားလိုက်ဘူးတဲ့လိုင်းကြောင်ဖြစ်လိမ့်မယ်ဗျာအဲ့ဒီမကြားလိုက်တဲ့ကိစ္စကကျွန်တော်အစောက်ကောက်ပြီးတော့ပြန်ပြောပြီးတော့အဆင်မပြေတော့လို့ပါဗျာနော်ကျွန်တော်ကတော့အားလုံးပြောတော့ပါတယ်လိုင်းထစ်နေတဲ့အတွက်အဲ့ဒီချိန်မှာလုံးဝရိုးအရာတက်ပြီးတော့မကြားလိုက်တာမျိုးဖြစ်လိမ့်မယ်ဗျာနော်နောက်ပိုင်းမှာပြန်ကြားရတယ်အဓိကကတော့ဗုဒ္ဓဟူးကိုကျွန်တော်မကြလိုက်တဲ့ဒီမှာ line ဖြစ်နေတဲ့အချိန်မှာတော့ကျွန်တော်မဟောပေးဘူးပြမဟောပဲနဲ့ရက်ထားတာပဲ line ရပြီဆိုမှဟောပေးတာเนาะအဲ့တော့ကြည့်တဲ့သူတွေဘက်ကကြတော့လုံးဝကြီးပြတ်သွားတာမျိုးတွေဖြစ်နိုင်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်ပြန်ပြောပြီးလို့အဆင်မပြေတော့ပါဗျာเนาะအစောစနေသားသမီးတွေအနေနဲ့ပြုလို့မဲ့ရေတရားကဈေးသွားပြီးတော့ဈေးမှာချိန်ခွင်နဲ့ရောင်းချတဲ့ပစ္စည်းတစ်မျိုးမျိုးကိုအကျော်တယ်လဲကျော်လောချက်ပြုတ်တယ်လဲချက်ပြုတ်ပြီးတော့ဖျားဆုံးတော့ကတ်လှူပေးပြီးတော့ရင်ကိုယ့်ရဲ့လိုရင်းစံနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကန်တရားတာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာနော်ပန်းသွေးချယ်မင်္ဂလာပါဗျာနော်
ိုင်းမှာကြည့်ရှင်နေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာ။တူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါ။နောက်ဒီမှာတနေ့စာပေါ်ကမေးချင်တာတွေအစီအရေတွေပြုလုပ်ချင်တာတွေတီးတန့်အစောအလုံးမေးခွန်းမျိုးမေးချင်တဲ့သူမျိုးတွေအနေနဲ့ကျွန်တော်ရဲ့ဖုန်းနံပါတ်39963333 3ရွေ4လုံးပေါ့နော်။133ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်ပြီးတော့မေးမြန်းစုံစမ်းနိုင်ပါတယ်ဗျာနော်။ဟောကန်လာချင်တဲ့မိတ်ဆွေတွေကလည်းအဲ့ဒီဖုန်းကို